အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ TechyGuyMM channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ကျွန်တော် vivo S9e ဆိုတဲ့ model လေးကိုပေါ့နော်ကျွန်တော် lock ဖြုတ်တဲ့ဟာလေးတစ်ချက်ပြပေးပါမယ်ဟုတ်တယ်ကျွန်တော်လက်ထဲမှာကျွန်တော်ရောက်နေတဲ့ model တွေကတော့ vivo S9e ဆိုတဲ့ model လေးပေါ့နော်ဟုတ်တယ်ဆိုကျွန်တော်ဒီကောင် vivo တွေလဲကြပေါ့နော်ဒီလို lock ချနေတဲ့အချိန်ဒီမှာဆိုရင်ဘယ်လို model စစ်မလဲဆိုတာလေးလည်းကျွန်တော် video လုပ်ပြထားတာလေးရှိရပေါ့နော်အဲ့မှာလည်းကြည့်လို့ရတယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီ phone လေးတစ်ခါလေးစစ်ပြလိုက်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော် camera icon လေးပေါ်လေးရပေါ့နော်ဒါလေးကျွန်တော်တစ်ချက်ဆွဲလိုက်မယ်ဆွဲပြီးလို့ရှိရင်ကျွန်တော်ဓာတ်ပုံတစ်ပုံလောက်ရိုက်လိုက်မယ်ပေါ့နော်ထပ်ပြီးအဲ့ပုံလေးကိုကျွန်တော်တစ်ချက်လောက်ဝင်ကြည့်လိုက်မယ်ပေါ့နော်ဝင်ပြီးလို့ရှိရင်သူ့ရဲ့ဒီက iPhone ဆန်လေးသူ့ရဲ့ detail လေးကိုတစ်ချက်ကြည့်လိုက်ပေါ့နော်ဒါဆိုကျွန်တော်ဗာလေးတွေ့ရမယ်ဆိုရင်ဒီမှာသူ့ရဲ့ model လေးပေါ့နော် vivo S9e ဆိုတဲ့ဟာလေးကျွန်တော်တို့တွေ့ရနိုင်မယ်ပေါ့နော်ဒါကကျွန်တော် model စစ်တဲ့ဟာလေးအကယ်ဒီလိုစစ်လို့မရအောင်ဆိုရင်လည်းနောက်ထပ်တနည်းပေါ့နော်ဘယ်လိုစစ်လို့ရတယ်လဲဆိုတာလေးလည်းကျွန်တော် channel ထဲမှာကျွန်တော် video လေးလုပ်ထားပေးရလေးရှိရပေါ့အဲ့ဒါလေးနဲ့တွဲလို့စစ်လိုက်ပေါ့နော်ဟုတ်တယ်ကျွန်တော်ဒီကောင်ရဲ့ CPU ကတော့ကျွန်တော်စစ်ထားပြီးပေါ့နော်ဒီကောင် CPU ကကျွန်တော် MediaTek CPU MTK CPU ဖြစ်တယ်ပေါ့နော်ဒါဆိုရင်ကျွန်တော် MTK CPU တွေဆိုရင်နောက်ပိုင်းမှာဆိုရင်ကျွန်တော် security က2မျိုးလောက်ခွဲလိုက်လို့ရပါပြီပေါ့နော်အကယ်အချို့ကလည်းကျွန်တော် time မှာဘောလုံး upload နေပြီးကြိုထူလိုက်လို့ရတယ်အချို့ security မြင့်သွားတဲ့ဟာဆိုရင်ကျွန်တော်တို့ဒီလိုဘောလုံး upload နေပြီးမှကြိုထူပြီးမှ lock ဖြေလို့မရတော့ဘူးပေါ့နော်အချို့ phone တွေဆိုရင်ကျွန်တော် test point ထောက်ပေးရလေးရှိရပါတော့သူတို့ရဲ့resistor လေးကျွန်တော် ground ချပေးရမျိုးလေးလုပ်ပြီးမှကျွန်တော်လုပ်ပေးရတယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီကောင်လေးကတော့ကျွန်တော်ဗာနဲ့ရမယ်ဆိုတော့တစ်ချက်စမ်းကြည့်အောင်ပေါ့နော်ဟုတ်ပြီကျွန်တော်အခုဒီလို media တက်တွေဆိုတော့ကျွန်တော်သုံးနေတဲ့ free tool လေးရှိရပေါ့နော်ဒါတော့ကျွန်တော်တခြားဗီဒီယိုတွေမှာလည်းကျွန်တော်သုံးပြထားတာလေးရှိရပေါ့နော်အဲ့ဒါပါလဲဆိုကျွန်တော်ဒီကGSM laboratory ဆိုတဲ့တူလေးပေါ့နော်ဒါလေးနဲ့ကျွန်တော် free tool ထဲမှာကျွန်တော်ဒီကောင်လေးကိုအသုံးများတယ်ပေါ့နော်ဒီကောင်လေးကိုသုံးပြီးတော့ကျွန်တော် lock ဖြည့်ကြည့်အောင်ပေါ့နော်ခုကျွန်တော်ဒီတူနဲ့ပေါ့နော်တော်တော်များများကျွန်တော်ဘလွတ်တာအလုပ်လုပ်တဲ့ဟာလေးတွေပြီးလို့ရှိရင်သူ့ရဲ့ဒီ MTK ဖုန်းတွေကိုကျွန်တော် partition တွေကိုကို backup ဆွဲခြင်းလို့ရှိရင်ပေါ့နော်ကျွန်တော်သုံးတဲ့နေရာမှာလည်းကျွန်တော်တုံးပြခဲ့ဘူးရပေါ့နော်ဒီနေ့တော့ကျွန်တော် lock ဖြည့်ကြည့်အောင်ပေါ့နော်နဲ့ဟုတ်တယ်ဆိုကျွန်တော်အခု lock ဖြည့်မယ်ဆိုကျွန်တော်ဘာအောင်နှိပ်မလဲဆိုရင်ဒီကformat data ဆိုတာလေးရှိရပါတော့ဒီ format data ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော် lock ဖြစ်မှာဖြစ်တဲ့ user data ဖြစ်မယ်ဆိုရင်ကျွန်တော်ကဒီက number method 3ဖြစ်တဲ့ array user data ကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော်ဒီလိုရှင်းဒီမှာ rating for device ပြလာရင်ကျွန်တော်ဖုန်းကိုပေါ်ပိတ်မယ်ပြီးရင်ဘောလုံး up down နှိပ်ပြီးမှကျွန်တော်ကြိုးထိုးပေးရမယ်ပေါ့နော်အမေရှိတော့ဒါ mobile traffic ကိုလေ့လာနေတဲ့လူဆိုတော့ဒါတိမှာပေါ့နော်ကျွန်တော်ကိုလက်တော့မှာ driver တော့အစင်တည်းရှိနေရမယ်ပေါ့နော် driver အစင်တည်းပြင်ထားပေးရမယ်ပေါ့နော်ဟုတ်ပြီဆိုရင်ကျွန်တော်အခုဒါဒီဖုန်းလေးကိုကျွန်တော်ပေါ်ပိတ်ပြီးမှဘောလုံး up down နှိပ်ပြီးမှကြိုးထိုးကြည့်လိုက်ရအောင်ပေါ့နော်ဟုတ်တယ်ကျွန်တော်ဒီ volume up down ကိုဖြည့်မယ်ဖြည့်ပြီးလို့ရှိရင်ကျူးထိုးလိုက်မယ်ပေါ့နော်ဟုတ်တယ်ဒီ2မှာအလုပ်လုပ်သွားရပေါ့နော်ဟုတ်တယ်ရပြီပေါ့နော်ကျွန်တော်ဒီမှာ array user ဒါ okay လို့ပြပါလို့ရှိရင်ကျွန်တော်ကျိုးကိုဆက်ဖြုတ်လိုက်မယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော် power ဒီတစ်ချက်နေမှာ power နှိုးကြည့်အောင်ပေါ့နော်ဟုတ်တယ်ရပြီပေါ့နော်ဟုတ်ပြီဆိုရင်သူတက်လာတာလေးကိုတစ်ချက်တော့စောင့်ကြည့်အောင်ပေါ့အကေးပြီပေါ့နော်second logo မှာအကေးအရန်ကြာနေလို့ရှိရင်တော့ကျွန်တော် recovery မှုလေးဝေမှာပေါ့နော် white data လို့ရတယ်ပေါ့နော်ဒီဖုန်းပေါ်နေတော့ကျွန်တော်recovery မှုလေးဝေမှာအတိုင်းမှာပေါ့နော် format တခြားလို့မရဘူးပေါ့နော်အချို့ vivo ဖုန်း model တွေဆိုတော့ recovery မှုလေးဝေမှာသူ့ factory data ပေါ့နော်အဲချပြလိုက်လို့ရတယ်ဒါပေမဲ့ဒီ model ကတော့ factory data တက်ချလို့ရှိရင်လည်း password တောင်းတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ဒီက2လေးသုံးမှာပေါ့နော်တော့ဖြည့်ကြည့်အောင်ပေါ့နော်အခုဒီမှာတော့သူကကျတော့သူ့ရဲ့ဒီတွေပါရအဆဆွဲတယ်ဆိုတော့ဒီကောင် security ကနေနှိပ်နေတယ်လို့ပြောလို့ရတယ်ပေါ့နော်အကေဒီဖုန်းထဲမှာမှတော့အကေ security level ကမြင့်နေတယ်ဆိုတော့ဒီကောင်နဲ့ရမှာမဟုတ်ဘူးပေါ့နော်တခြားနည်းလမ်းတွေပါတုံးရလိမ့်မယ်ပေါ့နော်ဒီကျွန်တော် model ကတော့အခုဒီဖုန်းထဲမှာမှအခုကျွန်တော်လက်ရှိဒီလုံနေတာတော့ security နှိပ်နေတယ်လို့ပြောလို့ရပါတော့ဟုတ်တယ်ဆိုရင်ကျွန်တော်တက်လာတယ်ဒါဆိုရင်ကျွန်တော်ဒီခါလေးဒီဆက်လေးတစ်ချက်လောက်ကြိုကြည့်အောင်ပေါ့နော်ဟုတ်တယ်ဆိုရင်ကျွန်တော် view ကို skill လေးပေါ်နေရဆိုတော့ဒါ view အကောင့်လည်းမကြောက်ဘူးပေါ့နော်ဟုတ်တယ်ဆိုရင်ကျွန်တော်တို့လောက်ဖြေအားပြီးသွားပြီပေါ့နော်အခုဒီ method လေးကကျွန်တော်ဘယ်လိုမှတ်ထားလို့ရလဲဆိုရင်MTK CPU ပေါ့နော် MTK CPU ကျွန်တော်ဘယ် brand ဆိုရင်မှမဟုတ်ပေါ့နော်ဘယ် Oppo Vivo အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ MTK CPU ထဲမှာကျွန်တော် security အနှိမ့်နေပေါ့နော်အဲ့ဒါဆိုကျွန်တော်ဒီ method လေးကိုသုံးမှဖြေလို့ရတယ်ပေါ့နော်အခုကျွန်တော်ဒီမှာတော့ Vivo S9e ကိုပြထားတယ်ဆိုပြီးပါတယ် make sure က MTK CPU သုံးထားတဲ့ security အနှိမ့်နေဆိုရင်ကျွန်တော်ဒီ method နဲ့တွားပြီးမှသုံးလို့ရတယ်ပေါ့နော်အဲ့ဒါသိရမယ်ပေါ့နော်ဟုတ်တယ်ဆိုရင်ဒီ phone model လေးရဲ့ security လေးတစ်ချက်လောက်ကြည့်ကြည့်အောင်ပေါ့နော်ဒီ security level လေးပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒါ security level
သူက2021ပဲရှိသေးတယ်ဗောနော်အဲ့တော့ကိုကျွန်တော်ဒီကောင်နဲ့တန်းလုပ်လိုက်လို့ရအောင်ဗောနော်ဒီ security level ကမိတ်ဆွေတို့ဖုန်းမှာကျတော့မြင့်နေရဗောနော်မိတ်ဆွေဖုန်းသုံးနေတဲ့ customer system တွေပါမြင့်ထားမယ်အဲ့ဆိုကျွန်တော် security level ကမြင့်နေမယ်ဆိုတော့တွားပြီးမှဒီဟာနဲ့ one click free to နဲ့လုပ်လို့ရမှာမဟုတ်ဘူးဗောနော်တခြားဝယ်300တူတစ်ခုလည်းသုံးလိုက်မယ်သူရဲ့ order လည်းသုံးပြီးမှလုပ်ရလိမ့်မယ်ဗောနော်ခုဒီဗီဒီယိုလေးပြချင်တာကတော့ဒါMDK CPU တွေ lock ဖြည့်ရဲ့ပုံစံလေးကိုတစ်ချက်ပြပေးရပါတော့ free to နေပေါ့နော်တော်လေးလွယ်ကူပါတယ်ဒီကကျွန်တော်ဒီ2လေးသုံးနှက်လို့ရှိရင်တော့ရပြီပေါ့နော်ကျွန်တော် channel လေးကို like and subscribe လုပ်ပြီးမှ APK ကြောက်လို့ရပါတယ်ကျေးဇူးတင်ပါတယ်